အပြင်မှာတော်တော်အေးနေပါတယ်ငါးဒီဂရီလောက်ပဲရှိပါတယ်ဒါကြောင့်ကျွန်တော်လုံးလုံးကြုံဝတ်ထားတာပါဆောင်းတွင်ရောက်နေပါပြီအားလုံးမင်္ဂလာပါဒီနေ့နိုဝင်ဘာလ27ရက်နေ့တရင်လာနေ့ဒီကျွန်တော်ရဲ့နေ့လယ်ပိုင်း live show လေးစပါပြီဒီနေ့ကတော့ innovation လေးအကြောင်းလေးပြောချင်ပါတယ်ပြီးတော့ pure max နဲ့ computing technology ရဲ့အကြောင်းပေါ့နော်အားလုံးမင်္ဂလာပါပြီးတော့ဒီအငင်းပွားပွဲဖြစ်နေတဲ့ကပ္ပပလာအကြောင်းလေးလေအတူတူလေးဆွေးနွေးချင်ပါတယ်နိုင်ငံရေးနဲ့အာကစားကတသက်ပါအာကစားမှာနိုင်ငံရေးမပါကြီးဆိုပြီးတော့ပြောကြားခဲ့တာကြားပါပြီဒါတွေတောက်လျှောက်ဆွေးနွေးခဲ့တာလည်းကြားပါပြီဒါပေမဲ့ဘောလုံးပွဲရတဲ့ကဘာလို့အများဆုံးစိတ်ဝင်စားတဲ့အာကစားဖြစ်တဲ့အတွက်ဒါဒီအဲ့ဒီဘောလုံးပွဲမှာလူတွေကကြော်ညာကြတယ်တခြားအရာတွေကိုတင်ပြကြတယ်ပေါ့ပြီးတော့ဒီကဘာဖလာဘလုံးဝဲကြီးကလည်းအများဆုံးကဘာပေါ်မှာအကောင်းဆုံး sport အားကစားပွဲလူအများဆုံးကြည့်တာဖြစ်တဲ့အတွက်ဒီကဘာဘလုံးအဖွဲ့ချုပ်နေနဲ့လည်းကဘာလုံးနိုင်ငံစုံပေါ့နော်တိုက်တွေအားလုံးမှာဒီဘလုံးဝဲတွေကျင်းပပေးနိုင်အောင်သူတို့အတတ်နိုင်ဆုံးသူတို့ကြိုးစားခဲ့တယ်ပေါ့အဲ့ဒီခေတ်ကအာရှမှာလည်းကျင်းပပေးရပြီးပြီးဥရောပမှာဆိုအချိန်ချင်းကျင်းပထားပြီးပြီးတောင်အမေရိကမှာကျင်းပထားပြီးပြီးအာဖရိကမှာလည်းကျင်းပထားပြီးပြီးဒါပေမဲ့ကြံနေတာကဒီအရက်ကဘာမှာတခါမှဘလုံးပွဲမကျင်းပါဘူးအဲ့တော့ဖီလ်ဘာကဒီအားကစားနဲ့ဒီတကဘာလုံးရဲ့ဒီလူတွေရဲ့လူနေမှုဒီ society တွေပေါ့နော်ယဉ်ကျေးမှုတွေအားလုံးဖလဲတဲ့ကိစ္စမျိုးဖြစ်အောင်သူတို့ကရွေးချက်ကောက်ကောင်းနဲ့လုပ်ခဲ့တာပါအဲ့လုပ်တဲ့ခါကျတော့ဒီအရက်ကဘာမှာဒီ Islamic War မှာတခါမှမဖြစ်ဘူးတဲ့ခါကျတော့ဒါကိုလုပ်ဖို့ရှောက်တဲ့အင်ရှင်ကလည်းရှိဖို့လိုတာပေါ့နော်ဒီ shout out action ကလည်းပတ်စံလည်းချမ်းသာမယ်အဲပြီးတော့ဒီဒီဘလုံးကြီးကဘာဖလာလို့ပွဲကြီးကိုလုပ်ပေးနိုင်တဲ့အနေထားပေါ့နော်လာမယ့်အားကစားသမားတွေလာကြည့်မယ့်ပရိသတ်တွေနေရာထိုင်ခင်းတွေလမ်းမဲ့ဆက်သွယ်ရေးတွေအားကစားကွင်းတွေဒါတွေအားလုံးတဲ့တို့ထည့်ပြီးစဉ်းစားရတော့ပေါ့အဲ့ဒါနဲ့နောက်ဆုံးတို့ဒီအဲ့ဒီလွန်ခဲ့တဲ့ကျွန်တော်ဒီနေ့လွန်ခဲ့တဲ့ရှင်းနေဆယ်နှစ်တည်းဒီကိစ္စအရင်ပေါ်နေတာပါအဲ့တော့အဲ့ဒီခေတ်ကဒီကဘာပလာကိုရှောက်ရတဲ့ကနေကာတာနိုင်ငံကိုအင်ရှင်ဖြစ်ကျင်းပခွင့်ပေးခဲ့တယ်ဆိုပြီးတော့အဲ့လိုစဉ်းစားတဲ့အချိန်မှာအဲ့ဒီတော့ကလည်းဝေဖန်မှုတွေအများကြီးရှိခဲ့တယ်ပြောချင်တာကဒီအာကစားနဲ့ပတ်သက်တဲ့ဒီအပူပေါ့နော်ဒါတော့ပူလောင်တဲ့ယာစီမှာကဘာပလာဆိုတာဘလုံးဝဲကအမြဲတမ်းဒီနွေယာစီမှာကန်တာအဲ့တော့ကာတာနိုင်ငံကနွေယာစီဒါတော့ပူပြင်းတာဘလုံးကန်လို့ရမလဲဆိုတဲ့အချက်ရဲ့ပြီးတော့ကာတာကိုအင်ရှင်ဖြစ်လက်ခံကျင်းပဖို့ပြီးတဲ့အချိန်မှာလက်ပေးလက်ယူဖြစ်တယ်ဆိုတဲ့အချက်တွေဆွဆွဲမှုတွေရယ်ပြီးမှလွန်ခဲ့တဲ့၈နှစ်တောက်လျှောက်မှာဖြစ်ခဲ့တဲ့ဒါတည်နေမှာတောက်လျှောက်ပြနေတယ်ဝေဖန်နေကြတယ်ကာတာနိုင်ငံရဲ့လူခွင့်ရေးချုပ်ဖောက်မှုတွေအထူးသဖြင့်ဒီဘောလုံးအားသာသမားတွေကမ်းမဲ့ဘောလုံးကွင်းတွေကိုစောက်တဲ့ဒီရွှေ့ပြောင်းသူကကာတာအာရဗ်နိုင်ငံလေးချမ်းသာတော့သူနိုင်ငံမှာရှိတဲ့ဝန်ထမ်းတွေကရွှေ့ပြောင်းအလုပ်သမားတွေဖြစ်နေတယ်အဲ့ဒီလူတွေကိုဒီဒီလူခွင့်ရေးချုပ်ဖောက်ပြီးတိုက်ဆုံမှုဓာတ်တွေလာစားတွေမမျှမတပေးတာတွေအဲ့လိုမျိုးတွေဝေမှန်မှုတွေအများကြီးဖြစ်ခဲ့တာပါဒါပေမဲ့ရည်ရွယ်ချက်ကဒီအားကစားကိုတကမ္ဘာလုံးကမ္ဘာပေါ်မှာရှိတဲ့နိုင်ငံတိုင်းကိုရောက်စီခြင်းနဲ့ရည်ရွယ်ချက်ကအဓိကပါပြီးတော့ယဉ်ကျေးမှုအမျိုးစုံရှိတဲ့ဒီကမ္ဘာနိုင်ငံတွေမှာအလှည့်ကြခြင်းပါပေးစီခြင်းနဲ့ရည်ရွယ်ချက်လည်းပါပါတယ်အဲ့ရနေလူလူချင်းဒီနားလည်မှုတွေရပြီးတော့ကဘာကြီးပို့ပြီးသဟဇာတာဖြစ်အောင်လုပ်ကျင်တဲ့ရည်ရွယ်ချက်တွေအများကြီးပါပါတယ်အဲ့တော့သူတို့ကအင်ရှင်ဖြစ်လက်ခံကွယ်ကျေးပပြီးဖြစ်တဲ့အတွက်လက်ပြီးလက်ယူဖြစ်ခဲ့တာကတော့ဒါလက်ပြီးလက်ယူဖြစ်တဲ့အတွက်အရေးယူတာတသက်ဒါပေမဲ့လက်ခံကျင်းပခွင့်ပေးပြီးတာဖြစ်တဲ့အတွက်ဒါတွေအငင်းပွားပဲဖြစ်မယ်မယ်လေဆက်လက်ပြီးတော့ဒီအားကစားပွဲကိုဆက်လုပ်မယ်ဆိုပြီးတော့နွေရာသီကနေပြီးတော့အခုလိုနိုဝင်ဘာလဆောင်းရာသီကိုရွှေ့ပေးလိုက်တာပါ
တခါနောက်ယူရဲ့ချက်ကလေဒီအစ္စလာမ်နိုင်ငံအာရဗ်နိုင်ငံတွေကဘာသာတရားကိုအခြေခံတဲ့လူအဖွဲ့အစည်းကြီးဖြစ်နေတယ်အဲ့တော့ဘာသာတရားကိုအခြေခံတဲ့လူအဖွဲ့အစည်းနဲ့ကဘာကြီးနဲ့မှအဲ့မှာသဟဇာတမဖြစ်တာတွေဖြစ်လာတယ်ဆိုလာတာကအနောက်နိုင်ငံများကလူအခွင့်အရေးနဲ့လွတ်လပ်တဲ့ဒီဘာသာရေးကိန်းနဲ့လူအဖွဲ့အစည်းကြီးကိုတိစောက်နေကြတာပေါ့သူတို့ယုံကြည်ချက်တော့ရှိတယ်ဒါပေမဲ့အရာရာကိုဘာသာတရားနဲ့သူတို့ကသွားတာမဟုတ်တော့ဘူးအဲ့ဒီချိန်မှာအမြင်နဲ့မတူဘူးတွေဖြစ်လာပြီးမဲ့လေကဘာကြီးကဒီလိုဒီလူဖွဲ့စည်းကနေတစဉ်ကဘာကြီးကိုသွားစီခြင်းနဲ့ရွေချက်တွေနဲ့ရွေချက်ကောင်းကောင်းနဲ့ကျင်းပတာပါအဲ့ဒီထဲမှာမှပို့ပြီးသေးကြတဲ့ခုကအဲ့ဒီအာရဗ်ကဘာထဲမှာမှပို့ပြီးတော့ဒီပွင့်လင်းတဲ့နိုင်ငံတွေအဖြစ်ကပေါ်ပေါက်လာတာကကာတာတို့ဒူဘိုင်းတို့ဖြစ်သွားတာသူတို့ကအာရဗ်ကဘာထဲမှာပို့ပြီးတော့ဒီသူတို့ရဲ့ဒီလူနေမှုပုံစံကပို့ပြီးတော့ပွင့်လင်းလာတာပေါ့အဲ့ဒီထဲကနေပြီးမှသူတို့ကဒီကမ္ဘာအနေထားနဲ့ဒါကိုကျင့်သုံးတဲ့အခါမှာဒီအပွင့်လင်းဆုံးဒီလူအဖွဲ့အစည်းနဲ့ကမ္ဘာကြီးနဲ့ဒါမိတ်ဆက်ပေးတဲ့သဘောပါပဲ။ဘာဖြစ်လို့လဲဆိုတော့ကမ္ဘာဖလားဆိုတာကမ္ဘာလုံးကလာကြည့်တာ။ကမ္ဘာဖလားကတကမ္ဘာလုံးကအာယုံဆိုင်တာ။အဲ့ဒီအချိန်မှာအဲ့ဒီနိုင်ငံရဲ့ဒီအားကစားတိုးတက်လာမှုတွေအဲ့ဒီနိုင်ငံရဲ့စီးပွားရေးအခွင့်အလမ်းလာမှုတွေအဲ့ဒီနိုင်ငံရဲ့ကမ္ဘာအဆင့်တန်းဖြစ်လာမှုတွေပေါ့ဒီလိုအကြောင်းချင်းရာတွေအားလုံးနဲ့အများကြီးဆက်ဆက်နေတာပါအဲ့တော့အဓိကကတော့ဘောလုံးအားကစားကိုဟိုမြင့်တင်ပေးခြင်းနဲ့ရွေးချက်လည်းပါပါတယ်ဒါပေမဲ့အဲ့မှာအငင်းပွားစရာနောက်တစ်ခုကကာတာနိုင်ငံဟာကမ္ဘာဖလားခြေစစ်ပွဲလည်းမအောင်ဘူးကမ္ဘာဖလားကန်နိုင်တဲ့အခြေချင်းလည်းမရှိတဲ့အတွက်အဲ့ဒါကိုရွေးရမလားဆိုတဲ့အငင်းပွားမှုတွေလည်းရှိသေးတယ်ဒါပေမဲ့ဒါကလည်းဘလုံးအားကစားကိုတိုးတက်ဖို့အတွက်ဒါဖီဘာရဲ့ကောင်းသောရည်ရွယ်ချက်တစ်ခုပါအဲ့ဒါမှကာတာနိုင်ငံနဲ့အာရဗ်နိုင်ငံတွေကအားကစားကိုစိတ်ဝင်စားလာပြီးပို့ပြီးတော့ဒီကမ္ဘာဘလုံးအားကစားကြီးတိုးတက်လာဖို့ရည်ရွယ်ချက်ပါပါတယ်ဒါပေမဲ့ဒီအမြင်နဲ့ဒီလူဖွဲ့စည်းအမြင်ချင်းမတူဘူးပေါ့နော်လူဖွဲ့စည်းအမြင်ချင်းမတူတာကဒီပွင့်လင်းတဲ့ဒီမိုကရေစီနိုင်ငံအနောက်နိုင်ငံတွေရဲ့လူခွင့်ရေးပေါ်မှာအခြေခံတဲ့ဒီသွားပုံလာပုံတွေနဲ့ဒီလူဖွဲ့စည်းတိစောက်ထားပုံတွေဘာသာရေးကိုအခြေခံတဲ့ဒီအစ္စလာမ်နိုင်ငံတွေရဲ့စဉ်စားပုံနဲ့မတူပါဘူးအဲ့မှာစတင်ပြီးအငင်းပွားမှုတွေစတာပါပဲအငင်းပွားမှုကဒီဘာသာတရားကိုအခြေခံဒီဒီစင်စားပုံတွေအများကြီးရှိတယ်။ဒါသူတို့နိုင်ငံရဲ့ယဉ်ကျေးမှုတွေရှိတယ်။ဒီဘက်မှာကကြတော့ဘာသာတရားကိုအချိန်မကန်ပဲလူသားကိုအခြေခံတဲ့စင်စားမှုတွေဖြစ်တယ်။အဲ့ဒီထဲမှာမှဒီနိုင်ငံတွေမှာဒါကိုယ်ဝန်ဖြတ်ကြားခွင့်တွေနောက်တော့ဒီ LGBTQ ခေါ်တဲ့ဒီလိင်တူဒီလက်ထပ်ခွင့်ပြုတာတွေလွတ်လပ်ခွင့်တွေအဲ့ဒီအခွင့်အရေးတွေအများကြီးဖြစ်လာတဲ့အခါမှာအင်းနေရာမှာအမြင်တစ်ခုကထိတ်ထိုက်တွေးတော့တာပါပဲ။တွေ့တဲ့ခါကျတော့ဒီအစ္စလာမ်ရဲ့ကြီးကျယ်မှုဖြစ်တဲ့အတွက်ဒီလေဒူဆက်ဆံတာကိုလက်မခံဘူးဆိုတဲ့ကြီးကျယ်မှုကနေပြီးတစဉ်ဒါအဲ့ဒီမှာဒီလူတိုင်းလူတိုင်းပါဝင်ရှင်ပြိုင်လို့မရဘူးလာပြီးကစားလို့မရဘူးလာကြည့်လို့မရဘူးဆိုတဲ့အငင်းပွားမှုတွေစာဖြစ်တာပါလေ။ငကိုရဲရလည်းလူခွင့်ရေးဖိနှိပ်တဲ့ region ဖြစ်တဲ့အတွက်ဒီဖိနှိပ်တဲ့ကာတာအစိုးရကိုဒါကဘာကို highlight လုပ်ပြီးတော့လူခွင့်ရေးအဖွဲ့အစည်းတွေကလည်းဒါကိုအသုံးချတာပေါ့။ဒါပေမဲ့နိုင်ငံရေးနဲ့အကစားနဲ့မတူပါဘူးနော်မတူပါဘူးပြီးတော့နိုင်ငံတကာနိုင်ငံရဲ့ယဉ်ကျေးမှုကိုနောက်တဲ့နိုင်ငံကလေးစားရပါလေနိုင်ငံခြားအတိုင်းပြည်မှာကိုရောက်သွားရင်အဲ့ဒီနိုင်ငံရဲ့ယဉ်ကျေးမှုတွေ delay တွေအားလုံးအင်းနိုင်ငံရဲ့စီမင်းစည်းကမ်းတွေအားလုံးကိုလေးစားလိုက်နာရပါလေကိုနိုင်ငံမှာကိုနေပြီမဲ့အဲကိုနိုင်ငံမှာကိုနေတဲ့အတိုင်းသူများနိုင်ငံမှာသွားလို့လို့မရဘူးဆိုတဲ့ဒါစီမင်းစည်းကမ်းတွေလေကမ္ဘာကြီးကတည်ပြီးသားအထူးသဖြင့်လူခွင့်ရေးနိုင်ငံဒီမိုကရေစီနိုင်ငံမှာအကုန်လုံးတည်ပြီးသားပါတခါကာတာနိုင်ငံရဲ့ဒါလူခွင့်ရေးချိုးဖောက်မှုတွေထဲမှာနောက်ဆုံးအကြီးမားဆုံးတစ်ခုကဒီ Facebook comment တွေရေးတဲ့ကိစ္စ Facebook တို့ဒီ Twitter တို့မှာ comment တွေရေးရဲဆိုရင်တို့ကမကြိုက်တဲ့ comment မျိုးဆိုရင်ထောင်ချပြီးရေးယူနိုင်တဲ့အဆင့်တိရှိတယ်။အဲ့ဒါမျိုးတွေအများကြီးကန့်သတ်မှုတွေရှိတဲ့အခါမှာဒီဘက်နိုင်ငံတွေကအများကြီးဒါတွေကိုစိုးရိမ်ကြီးပြောဆိုကြတာတွေရှိတယ်။တခါအယက်သေးစားတောက်စားတဲ့ကိစ္စအဲ့တော့ Islamic ယဉ်ကျေးမှုတွေဖြစ်တဲ့နိုင်ငံမှာအယက်သေးစားကိုဘန်းပေါ့နော်ဒီခွင့်မပြုတဲ့အခါမှာဒီကမ္ဘာနဲ့ချီတဲ့အာကစားပွဲကြီးကျင်းပတဲ့နေရာမှာကမ္ဘာနိုင်ငံအားလုံးလာတဲ့အခါမှာဒီအယက်သေးစားရောင်းချခွင့်မပြုဘူးဆိုတဲ့ဟာကလေ
ဝေဖန်စရာတွေဖြစ်ပြီးတော့အဲ့ဒါကိုတရားကစားပွဲတွေကိုစပွန်ဆာလုပ်တဲ့လူတွေကပါဒါဒီကိုဒီဒီကန့်ကွက်တာတွေထပ်ဖြစ်လာပြန်ရောအဲ့မှာလေကနာတော့နိုင်ငံတကာနိုင်ငံရဲ့ယဉ်ကျေးမှုနဲ့ဒီနိုင်ငံတကာစီးနင်းဥပဒေကိုလေးစားလိုက်နိုင်ရမယ်ဆိုတဲ့အချက်ကနေပြီးတော့တိတ်ပြီးတော့ဒါကိုပြောဆိုထားကြတော့မရှိဘူးကန့်ကွက်တဲ့လူကကန့်ကွက်ကြပြန်ရောတခါမြို့ဒါကာတာနိုင်ငံဟာစီတီကိုအခြေခံတဲ့နိုင်ငံလေးပါအဲ့တော့အားကစားကွင်းတွေလုပ်တဲ့နေရာမှာဒီအားကစားကွင်းတွေဒီမြို့သေးသေးလေးတွေမှာပဲလင်းကားကွင်းလုပ်တဲ့ခါကြတော့ဒီလက်ကြည့်တဲ့ပြိသက်တွေနဲ့တကဘာလုံးကလက်ကြည့်တဲ့ပြိသက်ဘာဆိုတော့ကဘာဖလားဖြစ်တဲ့နိုင်ငံတိုင်းနိုင်ငံတိုင်းကသူ့ရဲ့အမကန်အင်ရှင်အင်ကွင်းပြိသက်တွေကပါလာကြတယ်ဒီကိုဒိုပဲဖြစ်ဖြစ်ဥရောပပဲဖြစ်အင်္ဂလန်ပဲဖြစ်ဖြစ်ဘယ်ဖြစ်ဖြစ်ဖြစ်သူ့ရဲ့ဒီမူရင်းပြိသက်တွေကပါလာတဲ့ခါကြတော့အဲမှာလမ်းတွေမှာ traffic ဖြစ်တာတွေပိတ်ဆို့တာတွေဓာတ်တွေအားလုံးကပူလောင်တာတွေအများကြီးလဲ complain လုပ်ကြတယ်အဲ့တော့အဲ့လိုအခက်ခဲနဲ့လွန်ခဲ့တဲ့၈နှစ်၁၀နှစ်တွေကအလွန်အမတန်အငင်းပွားပွဲဖြစ်ခဲ့တယ်ဒီအဓိကကစတဲ့အငင်းပွားမှုကကဘာဖလားကနေစပြီးတော့အငင်းပွားတာဖီဘာကနေစတာအဲ့ဒီအငင်းပွားမှုကြီးဟာစန်းသနစ်တာကာလအငင်းပွားမှုကြီးကမနေ့ကအဆုံးသတ်သွားတာပေါ့အဲ့ဒါမနေ့ကဒီဒီဖွင့်ပွဲအခမ်းအနားမှာအငင်းပွားမှုတွေထပ်ဖြစ်ပြီးအဲ့ဒီအငင်းပွားမှုကြီးအဆုံးသတ်သွားတာဟာဒါမနေ့ကဖွင့်ပွဲမှာပြီးသွားတာပဲအနည်းအားဆိုရင်ကျွန်တော်တို့ UK နိုင်ငံမှာ BBC နဲ့ ITV ကပြမယ်ဆိုကျွန်တော်ကိုယ်တိုင်ထိုင်ကြည့်နေတာ live ပြောပြီးတော့ပြီးတော့မလာဘူးမလာဘူးမလာဘူးကြည့်လိုက်တဲ့အခါကျမှကျွန်တော်တို့တော့မကြည့်လိုက်ရဘူးမနေ့ကအင်္ဂလန်ကဒီလူတွေကမနေ့က TV မှာမကြည့်လိုက်ရပါဘူးဖွင့်ပွဲခန္ဓာမပြပါဘူး BBC နဲ့ ITV ကသပိတ်မောင်းလိုက်တာပါအဲ့တော့ကျွန်တော်တို့လည်းမကြည့်လိုက်ရဘူးပြီးမှနောက်ညကြမှသိရတာက BBC အင်္ဂလိပ်မှာတော့ပြသွားတယ်လို့ပြောတယ်အဲ့တော့အများကြီးအငင်းပွားပွဲတွေအများကြီးဖြစ်တယ်ဒါပေမဲ့ဒီကိစ္စနဲ့ပတ်သက်ပြီး BBC နဲ့ ITV ကဘာ comment မှလည်းမပြောပါဘူး။ဘာမှလည်းအခုထိထုတ်ပြန်တာလည်းမရှိပါဘူး။ပြောချင်တာကပြောလို့လည်းမရပါဘူး။သူမကျင်တဲ့လို့သပိတ်မှောက်တာပဲရှိတယ်။ဒါကိုဝေဖန်လို့မရပါဘူး။ဘာကြောင့်လဲ။နံပါတ်1ချက်အားကစားနဲ့နိုင်ငံရေးမဆိုင်ဘူး။နံပါတ2ချက်နိုင်ငံတကာနိုင်ငံရဲ့ယဉ်ကျေးမှုနဲ့နိုင်ငံတကာနိုင်ငံရဲ့စီးမင်းဥတွေများကိုအခြားကိုကအလဲရောက်သွားရင်ကိုနိုင်ငံခြားတိုင်းပြည်တစ်ခုမှာအဲ့ဒီနိုင်ငံစီးမင်းအစည်းအဝေးများကိုလေးစားလိုက်နိုင်ရမယ်ဆိုတဲ့ကဘာရဲ့စံသတ်မှတ်ချက်ရှိပါတယ်။အဲဒါကြောင့်အပြင်းထန်ဝေဖန်တာတွေမရှိဘူး။ဒါပေမဲ့ကဘာပေါ်မှာဘလုံးပွဲဟာပြည်သက်တွေအများဆုံးကြည်တာဖြစ်တဲ့တွေ့ဘလုံးအားသာသမားတွေကတော့ဒီဘလုံးပွဲမှာဒီလူခွေးနဲ့ပတ်သက်တာတွေခွဲခြားဆက်ဆံတဲ့ပတ်သက်တာတွေခင်ဟက်စီတဲ့ဒီထောက်ခံတဲ့လှုပ်ရှားမှုတွေလုပ်ကြပါတယ်။အထူးသဖြင့်ဒီကျွန်တော်တို့ဒီ black light matter လှုပ်ရှားမှုတော့ဟာဆိုရင်ကဘာလုံးမှာရှိတဲ့ဘလုံးကွဲတွေမှာဒူးထောက်ပြီးတော့ black light matter ကိုဂုံပြူတဲ့ဟာတွေလှုပ်ခဲ့တာလူတိုင်းလည်းသိပါပဲ။ဒါကြောင့်ဒီကာတာနိုင်ငံကဒီ AVG တီတွေနဲ့ပတ်သက်ပြီးဒီကတ္တမှုတွေကိုကျွန်တော်တို့အင်္ဂလန်အသင်းဥရောပအသင်းများကစန့်ကျင်နေတာဖြစ်တဲ့အတွက်တို့အဲ့ဒါကိုထောက်ခံနေဆိုပြီးတော့လက်ပတ်တွေပတ်ဖို့သူစူးစမ်းကြပါတယ်။လက်ပတ်ကလည်းဘာမှမဟုတ်ပါဘူး we left one left bam one left ပေါ့အရိုးအချက်တစ်ခုတည်းရှိတယ်ပေါ့ပြောချင်တာကလူသားတိုင်းလူသားတိုင်းဒီတန်းတင်အခွင့်အရေးရှိတဲ့အတွက် every duty ပဲဖြစ်ဖြစ်ဒီမတန်မစွမ်းဖြစ်တဲ့လူပဲဖြစ်ဖြစ်ဘယ်သူကိုပဲဖြစ်ဖြစ်ငါတို့ဒီလူသားတယောက်နေနဲ့ဒီရွာပြင်မထုတ်ဘူးပေါ့ပြောချင်တာကရွာပြင်မထုတ်ဘူးသူတို့မှလည်းလာရောက်ကြီးကွင်းရှိတယ်သူတို့ကလည်းငါတို့ချစ်တယ်ဆိုတဲ့အထိမ့်ပန်းနေလက်ပတ်တွေပတ်ပြီးဆန္ဒပြတဲ့ပုံစံလုပ်ဖို့ကြိုးစားပါတယ်အမေမေအဲ့ဒါကိုဖီဘာကပတ်ရတဲ့လူပတ်ကြည့်အသင်းကပတိန်ပတ်တာနဲ့အဲ့ဒီအသင်းကိုအကြီးအကျယ်အေးအေးယူမယ်အဝါကတ်တွေတောက်လျှောက်ပြမယ်ဆိုပြီးတော့ပြောထုတ်ပြောလာတဲ့အခါမှာဒီနေ့မကြခင်နောက်နိုင်ဝဲအတွင်းမှာကန်တော့မယ်အင်္ဂလန်နဲ့အီရန်ပွဲပါအီဂရန်အသင်းခေါင်းဆောင်ဂိမ်းကအဲ့လက်ပတ်ပတ်မဲ့ကိစ္စကိုလက်လျှော့လိုက်ရပါတယ်ဘာဖြစ်လို့လဲဆိုတော့ဥရောပနိုင်ငံခုနှစ်နိုင်ငံကဘလုံးဖွဲ့ချုပ်တွေကသူတို့အသင်းကောင်းဆောင်တွေဒီလက်ပတ်ပတ်မဲ့ကိစ္စကိုဖီဘာကပြင်းပြထန်အရေးယူမယ်လို့ပြောတဲ့အတွက်အားသာသမားတွေအပေါ်မှာမျှတစွာဆက်ဆံတာမဖြစ်ဘူးဖြစ်သွားမှာဖြစ်တဲ့အတွက်လက်ပတ်ပတ်ချင်းကိုသူတို့လက်လျှော့လိုက်ပါပြီဆိုပြီးတော့သူအသင်းကောင်းဆောင်တွေကိုလက်ပတ်ပတ်ခွင့်မပေးတော့ပါဘူးအဲ့လောက်ထိအကျဉ်းပေါ်နေတာပါအဲ့တော့တပတ်ကစဉ်းစားပြန်တော့လေဒါကျွန်တော်တို့သေချာစဉ်းစားဖို့လိုတဲ့အချက်တွေအများကြီးပါဟိုအဲ့တော့ဟိုကျွန်တော်တို့ကဟိုဒါကဟိုအခုပြောသလိုပေါ့အများကြီးအငင်းပွားစရာရှိပါတယ်မနေ့ကဆိုရင်
independent သတင်းစာဆိုရင်မင်းတို့အရာရာကိုဘောလုံးကိုပတ်စံနဲ့ဝယ်လို့မရဘူးဆိုပြီးတော့ကာတာရဲ့ပထမဆုံးအရှုံးပွဲကိုသတင်းကောင်းဆောင်နေရေးတာတွေလည်းရှိပါတယ်သူတို့ကပတ်စံနဲ့ဘောလုံးကိုဝယ်ဖို့ကြိုးစားတာဒါပေမဲ့အရာရာကိုပတ်စံနဲ့ဝယ်လို့မရဘူးမင်းတို့ကာတာဘလို့ဒါရှုံးသွားတယ်ဆိုတာကိုမနေရတာပြောတာတွေလည်းရှိပါတယ်ပြောချင်တာကဟိုဒါပေမဲ့အစိုးရတွေအနေနဲ့ကောအသင်းဖွဲ့တွေအနေနဲ့ကောအထူးသတိထားပြီးဒါတွေကိုစကားပြောရပါတယ်ဒါဒီကမ္ဘာဒီလူသားတွေရဲ့ respect ပါနိုင်ငံတကာနိုင်ငံရဲ့ယဉ်ကျေးမှုနိုင်ငံတကာနိုင်ငံရဲ့ဘာသာရေးနိုင်ငံတကာနိုင်ငံရဲ့စဉ်းစားပုံဥပဒေများကို respect လောက်ရတယ်ဆိုတဲ့အနေအထားနဲ့အစိုးရများကတော့ဒါအထူးသတိထားပြီးပြောဆိုဆက်ဆံနေတယ်တို့တော်လေဒီကာတာရဲ့ကိစ္စကဒါစတဲ့အငင်းပေါ်တာဒါပေမဲ့တစ်ဖက်ကကြည့်တော့လေ FIFA ရဲ့ရည်ရွယ်ချက်ကဒီလိုဖိနှိပ်ခြင်းခံနေရတဲ့နိုင်ငံမှာရှိတယ်အခုလိုအငင်းပွားမှုဖြစ်စေခြင်းလားကြောကျနာကဖိနေချင်းနိုင်ငံမှာရှိတဲ့နိုင်ငံတွေကိုလေတန်းတူအခွင့်ရေးပေးပြီးတော့ကဘာနဲ့ချီတဲ့ဒီအခုလိုစဉ်စားသုံးသပ်မှုတွေကိုခံစားစေခြင်းတဲ့သဘောတို့မှအများကြီးရှိပါတယ်။မဟုတ်ဆိုလိုချင်တာလေစကားနဲ့လည်းရှုပ်ဖွေးပါတယ်။ဒါကိုရှင်းရမယ်ဆိုရင်အခုကျွန်တော်တို့နိုင်ငံမှာဖိနေခံနေရတယ်။ကျွန်တော်တို့နိုင်ငံမှာဖိနေခံနေရတယ်။ဘာသာတရားကိုကျွန်တော်တို့ကြည်တာမဟုတ်ဘူးလေ။အခုကျွန်တော်တို့နိုင်ငံမှာတော်လည်းဖြစ်နေတယ်ဘာသာတရားကိုအခြေခံတာမှမဟုတ်တာလူအခွင့်အရေးကိုအခြေခံတာလူတွေရဲ့ဒီအုပ်ချုပ်ပိုင်ခွင့်နဲ့ပြည်သူတွေရဲ့တူးချင်းရဲ့အခွင့်အရေးကိုအခြေခံတာပြည်သူတွေရဲ့အတူချင်းအခွင့်အရေးဟာသူ့အစိုးရကိုသူအုပ်ချုပ်ပိုင်ခွင့်เนาะသူ့ကိုသူအုပ်ချုပ်ပိုင်ခွင့်သူ့ရဲ့အခွင့်အရေးသူ့ရဲ့စီးပွားရေးအခွင့်အရေးလူမှုရေးအခွင့်အရေးကျန်းမာရေးအခွင့်အရေးဘာကစားအခွင့်အရေးပညာရေးအခွင့်အရေးအဲ့ဒါတွေကိုကြည့်ပြီးတော့ကျွန်တော်နိုင်ငံကသွားတာဘာသာတရားကြောင့်မှမဟုတ်တာဒါပေမဲ့အဲ့လိုမျိုးအခွင့်အရေးတွေနဲ့ပတ်သက်ပြီးနိုင်ငံတကာကမြန်မာနိုင်ငံမှာဖိနှိပ်ခံရတယ်ဆိုပြီးတော့ထောက်ခံပြီးပြောဆိုပြီးတော့ဒီလိုအာကစားပွဲတွေမှာလုပ်ပြီးကျွန်တော်တို့လည်းကြိုက်တာပဲအဲ့တော့အဲ့ဒီရည်ရွယ်ချက်တွေနဲ့ဒီဘက်ကဒီကျွန်တော်တို့အသင်းကပ္ပတိန်ကပ္ပတိန်အင်္ဂလန်အသင်းကပ္ပတိန်တို့ဒီဘက်ကဥရောပဘောလုံးဖွဲ့စုတို့ကဒီရည်ရွယ်ချက်တွေနဲ့လူအခွင့်အရေးကိုပြောဆိုပေးနေတာပြောချင်တာကကာတာနိုင်ငံနဲ့ကာတာမှာရှိတဲ့ပြည်သူများအတွက်ကိုဒါပြောဆိုနေတာဘာကာတာမှာရှိတဲ့အုပ်ချုပ်ခွင့်ဒီပိနေလူလန်စာကိုပြောနေတာဘာသာတရားကိုပြောနေတာမဟုတ်ဘူးဒါကိုကျွန်တော်တို့ရှင်းရှင်းလင်းလင်းမြင်ဖို့လိုတယ်အစ္စလမ်ဘာသာကိုတိုက်ခိုက်နေတာမဟုတ်ဘူးအဓိကကလူခွင့်ရေးကိစ္စကိုသူတို့ပြောနေတာဒါပေမဲ့အဲ့ဒီချိန်မှာအငင်းပွားမှုထက်ရှိလာတယ်မင်းတို့တရုတ်တော်ကကြတော့မပြောဘူးလားရုရှားတော်ကမပြောဘူးလားရုရှားမှာဖွင့်ပွဲတွေမျိုးအကြီးကျယ်တွေလုပ်ခဲ့တယ်တရုတ်မှာလုပ်ခဲ့တယ်မတူပါဘူးဘာဖြစ်လို့မတူတာလဲဆိုတော့အာရဗ်နိုင်ငံမှာမှပွင့်လင်းလာသောနိုင်ငံမှာဟိုရှေ့ယိုအရန်ဆန်တဲ့အာရဗ်နိုင်ငံဆေးရနိုင်ငံတွေကဒီကမ္ဘာဖလားကိုလည်းမလုပ်နိုင်ပါဘူးဒီလိုအတွေးခေါ်တွေလည်းမလုပ်နိုင်ပါဘူးပြောချင်တာကအာရဗ်နိုင်ငံတွေမှာအလွန်အမတန်ဒီပွင့်လင်းလာတဲ့ဒီကာတာလိုဒူဘိုင်းလိုနိုင်ငံမှာတော့နောက်ဆုံးသူတို့ဖွင့်ပွဲအခမ်းအနားမှာသူတို့ရဲ့ဘာသာတရားတဲ့ဘာသာတရားတဲ့ဒီကျမ်းစာတွေဖတ်တာတို့သူတို့ဘာသာတရားနဲ့ဖွင့်ပွဲလုပ်တာဒါကိုကျွန်တော်တို့နားဝနားလည်ပြရမယ်ဘာဖြစ်လို့လဲဆိုတော့ဒါနဲ့ဆိုးတဲ့တခြားနိုင်ငံတွေရှိနေသေးတာကိုတော့အဲ့ဒီကိစ္စကိုဘယ်သူမှအငင်းမပွားဘူးအဓိကအငင်းပွားနေတဲ့ကိစ္စဟာကမ္ဘာနဲ့ချီတဲ့အာကစားပွဲဖြစ်တဲ့အတွက်တကမ္ဘာလုံးကလူတွေလာလို့ရအောင်လူတိုင်းလာလို့ရအောင်ကတ်သက်ထားတာကိုပြောနေတာအဲ့တော့ LBGD ဆိုတာဒီအခုလူအခွင့်အရေးနဲ့ပြောရင်သူ့မှာလည်းလူအခွင့်အရေးရှိတယ်သူ့မှာလည်းလာကြည့်ခွင့်ရှိတယ်သူ့ကိုဘန်လို့မရဘူးဆိုတဲ့အခွင့်အရေးပြီးတော့ကာတာနိုင်ငံမှာအလုပ်လုပ်ခဲ့တဲ့ဒီ immigrant များကိုကာတာအစိုးရကမတရားဖိနှိပ်ပြီးလူအခွင့်အရေးချိုးဖောက်ပြီးတော့ဒီအင်္ဂါဘလုံးဘွဲကြီးတွေဒီဆောက်ခိုင်းနေလူခွင်းတွေဆုံးရှုံးအဲ့ဒါတွေကိုမိမောင်းထိုးပြနေတာအဲ့တော့ကျွန်တော်တို့ကလူခွင်းရေးပုံစံနဲ့ဒီနိုင်ငံရေးစနစ်ဒီအင်္ဂါမှာနိုင်ငံရေးမပါဘူးလို့ပြောပေမဲ့လေကမ္ဘာကြီးမှာဦးပါနေပြီဒီ black light matter လှုပ်ရှားမှုဆိုရင်ပါနေပြီအဲ့တော့ကျွန်တော်တို့နိုင်ငံတော်ကျွန်တော်တို့ရဲ့ဒီမျိုးတော်လိုက်ရေးမှာဒီကမ္ဘာဒီအင်္ဂါဘွဲတွေမှာဒီလိုမျိုးလုပ်ပြီးရင်ကောင်းမှာပဲလို့ကျွန်တော်တို့ကိုယ်တိုင်တော်စဉ်းစားခဲ့တာဘာဖြစ်လို့လဲဒါကတကဘာလုံးအတန်းရှင်လူတိုင်းကြည့်နေတဲ့အာကစားပွဲကြီးကဘာပေါ်မှာလူအများဆုံးကြည့်တဲ့အာကစားပွဲကြီးအဲ့ဒီအာကစားပွဲကြီးမှာဒါမျိုးဒီနိုင်ငံမှာဒါမျိုးဖိနှိပ်မှုတွေရှိနေတယ်ဒီနိုင်ငံမှာဒီလိုဒီအာကစားခွင့်ကိုစောက်တဲ့လူတွေဖိနှိပ်မှုတွေရှိနေတယ်ပြီးတော့အခုလိုတကဘာလုံးကလာတဲ့အခါမှာဒါသူ့နိုင်ငံသူ့ယဉ်ကျေးမှုရဒီသူကကန့်သတ်မှုတွေရှိပြီမဲ့လေလာတဲ့ပြည်သက်တွေတဲ့အဆင်မပြေဘူးအဲ့ဒါနဲ့ပိုဆိုးတာကဈေးကြီးတယ်လို့ပြောတယ်အဲ့တော့အဲ့လိုပိတ်ဆို့ထားတာဖြစ်လို့အပြင်မှာလာကြည့်တဲ့ပြည်သက်တွေကအယံဈေးကြီးတယ်
သွားတဲ့လူတွေအားလုံးတွေဒီမတန်မဆဈေးတွေပေးရတယ်ဆိုတော့အမြင်ဒါဒီအားလုံးကလည်းနောက်ဖီဘာအတွက်ဒါသင်ခန်းစာတစ်ခုပဲဖီဘာရဲ့ရွေးချက်ကအရင်ကောင်းတယ်နောက်တစ်ခက်ပိုကောင်းတာကအခုလို့ဖြစ်သွားတဲ့အတွက်တခြားဒီ Islamic နိုင်ငံတွေဖြစ်တဲ့အာရဗ်နိုင်ငံတွေကလည်းသူတို့လည်းဒါမျိုးပွဲတွေလုပ်ချင်အနှိမ့်ဆုံးအဆင့်တော့ကာတာလောက်တော့ပွင့်လင်းမြင်သာမှုရှိဘူးလို့လေတခြား Islamic နိုင်ငံတွေကကာတာလောက်ပွင့်လင်းမြင်သာမှုမရှိဘူးကာတာလို့ဒူဘိုင်းလို့ဆိုတာဒီအခုလက်ရှိကမ္ဘာမှာအပွင့်လင်းဆုံးနိုင်ငံတွေဖြစ်နေပြီအဲ့ဒီနိုင်ငံတွေမှာတော့ဒါတော့ကတ်တမှုတွေရှိသေးတယ်ဆိုတခြားလူတွေကပါကမ္ဘာနဲ့သဟစာတာဖြစ်အောင်နေဖို့အတွက်မိမောင်းထုတ်ပြစေခြင်းနဲ့ရည်ရွယ်ချက်တွေအများကြီးပါလို့အတွက်ဒီအားကစားပွဲကဘလောက်ပဲအငင်းပွားပွားဒီကြေးရအောင်မြင်လေအဲ့ဒါကလည်းကမ္ဘာကောင်းဆောင်တွေကကောင်းကောင်းသိတဲ့အတွေ့ဒါတွေအားလုံးကိုတို့ကသတိထားပြီးတုတ်ပြန်တယ်ဝင်ရောက်ဆွတ်ဖက်ခြင်းလုံးဝမလုပ်ဘူးသို့တော့လူခရီးလှူရှားတဲ့လူတွေအကစားသမားတွေကတို့ရဲ့စိတ်တို့ရဲ့ကိုယ်ပိုင်အနေနဲ့တို့ဒီကာတာနိုင်ငံရဲ့နိုင်ငံရေးစနစ်ကိုမိမောင်းထုတ်ပြနေတာကာတာနိုင်ငံကိုအကစားနိုင်ငံကိုအစ္စလာမ်ဘာသာရေးတိုက်ခိုက်နေတာမဟုတ်ဘူးဒါကိုကျွန်တော်တို့ရှင်းရှင်းလင်းလင်းမြင်ဖို့လိုတယ်ဘာသာတရားကိုသွားတိုက်ခိုက်နေတာမဟုတ်ဘူးဘာသာတရားကလွတ်လပ်မှုကိုသောစာကိုယ်ကိုရှိပြီးသားအဲ့နိုင်ငံမှာရှိတဲ့အဲ့ဒီယဉ်ကျေးမှုရသူတို့စိုက်တာသူတို့ပြောဆိုလို့ရတယ်ဒါသူတို့ရဲ့ယဉ်ကျေးမှုသူတို့ကသူတို့အားရရဲ့အယူအရပဲပြောဘလို့ပဲပြောအကုန်ဖွင့်ပွဲတွေလုပ်လို့ရတယ်အဲ့ဒီအဲမှာမှသူတို့ဒီဘာသာတရားလွှမ်းမိုးမှုဖြစ်နေတဲ့လူဖွဲ့စည်းဖြစ်တဲ့အတွက်ဘာသာတရားနဲ့ပတ်သက်တဲ့ဒီကျမ်းစာတွေပါပြီးဖွင့်ပွဲမှာပါသွားတာလေဘာမှမတူဆန်ဘူးဒါတောင်အလွန်အမတန်ပွင့်လင်းတဲ့ကာတာနိုင်ငံမျိုးလို့တခြားဆော်ဒီနိုင်ငံမှာဒါမျိုးပူဇာလှုပ်လှုပ်ကိုမရဘူး။ဘာဖြစ်လို့လဲ။အဲ့တော့အာရကဘာဟာအခုကျွန်တော်တို့ပြောနေတဲ့ဒီမိုကရေစီနဲ့လူအခွင့်အရေးနဲ့ကအာရကဘာရဲ့လူနေမှုပုံစံတွေအုပ်ချုပ်ရေးရန်ရာတွေကလလာကြီးဆန့်ကျင်နေတာ။အဲ့ဒါကိုကျွန်တော်တို့ကအထူးသတိထားဖို့လိုပါတယ်။မိမိဘာသာရေးအမြင်ရမိမိဘာသာဝင်တွေလှုပ်လှုပ်ကိုတော့ကျွန်တော်တို့ကချီးမွမ်းချီးကျူးနေပေမဲ့လေကမ္ဘာမှာဖြစ်နေတဲ့ကမ္ဘာနိုင်ငံရေးကမ္ဘာလူအခွင့်အရေးအခုကျွန်တော်တို့ကိုယ်တိုင်တောင်းဆိုနေသောလူအခွင့်အရေးကျွန်တော်တို့ရဲ့အုပ်ချုပ်ရေးတွေနဲ့စဉ်းစားလိုက်ရင်ဘာသာတရားနဲ့မှမဆိုင်တာဒါကိုကျွန်တော်တို့ကရှင်းရှင်းလင်းလင်းကိုယ်ကဲပဲပြမြင်ဖို့လိုပါတယ်အဲ့တော့ကျွန်တော်စကားဦးတန်းခဲ့တယ်လို့ပဲနိုင်ငံတနိုင်ငံရဲ့ယဉ်ကျေးမှုနိုင်ငံတနိုင်ငံရဲ့ရိုးရာနိုင်ငံတကာရဲ့တင်ဆက်မှုအဲ့နိုင်ငံမှာရှိတဲ့ဥပဒေသားများကိုအဲ့နိုင်ငံကိုအလဲပတ်သွားရောက်တော့မြည်သူမဆိုလေးစားလိုက်တာတံမိုးထားဆက်ဆံရမယ်ဆိုတာလူတိုင်းလက်ခံထားတဲ့ဒီမိုကရေစီရဲ့အလှပြရားပါဒါကြောင့်ဒီဒီမိုကရေစီနိုင်ငံကြီးတွေကဒီကိစ္စတွေကိုပုံပုံလင်းလင်းဝေဖန်ခြင်းအမုန်းတရားဖြစ်အောင်ပြောဆိုခြင်းများမလုပ်ပါဘူးဒါပေမဲ့သူတို့လူခွင့်ရေးချိုးဖောက်မှုဓာတ်တွေ LGBTQ တွေကန့်သက်တာတွေအရက်ရောင်းပိတ်တာဒါတွေကတော့သူတို့ထောက်ပြမယ်သူတို့မှပြောပိုင်ခွင့်လည်းရှိတယ်အဲ့ဒါမှဒီလူသားတိုင်းကိုလာခွင့်မပေးဘဲလူတန်းစားတစုကိုကဘာကြီးကလက်ခံထားတဲ့ဒီမိုကရေစီနိုင်ငံတွေကလက်ခံလာတဲ့လူတန်းစားတွေကိုဝင်ခွင့်မပေးတဲ့အကစားသမားတွေကဆန္ဒပြဖို့ကြိုးစားတယ်။ဒါပေမဲ့ဖီဘာကအဲ့ဒါကိုပို့ပြီးတော့ပြဿနာမကြီးပွားအောင်အတွက်မင်းတို့အဲ့ဒါကြီးမလုပ်နဲ့လုပ်တယ်ဆိုရင်အရေးယူမယ်။ဘလို့ယူယူမယ်။ဥပမာကျွန်တော်တို့အင်္ဂလန်သင်းကောင်းဆောင်ကဒီလက်ပတ်ကြီးကိုပတ်လိုက်တာနဲ့သူ့ကိုအဝါကနဲ့ထုတ်ပြင်မှာ။ပြီးတော့တင်းလုံးကိုထုတ်ပြင်မဲ့ပုံစံမျိုးချင်းပြောလာတဲ့အခါမှာနောက်ဆုံးကြတော့ဒီအင်္ဂလန်ဘောလုံးအဖွဲ့ချုပ်တွေဥရောပဘောလုံးအဖွဲ့ချုပ်တွေကဒီကိစ္စကိုလက်လျှော့ပေးလိုက်ရတယ်။ဘာဖြစ်လို့လဲ။ကျွန်တော်တို့ဒီကနိုင်ငံကြီးတိုက်ပွဲဆိုလုပ်နေတာမှမဟုတ်တာ။အာသာသမားတွေရဲ့ဆန္ဒရလုပ်ပေမဲ့လေဖီဘာကဒါကပြဿနာပိုမကြီးဘူးရေရွယ်ချက်ကောင်းကောင်းနဲ့လုပ်တာအဲ့ဒီရေရွယ်ချက်ကကမ္ဘာမှာရှိတဲ့လူသားတိုင်းဟာတို့ကမ္ဘာအာကစားကြီးမှာလူတိုင်းပါဝင်ခွင့်ရအောင်အခွင့်ရေးပေးတာလက်ပိတ်လက်ယူလုပ်လိုက်တာဒကန်နာဒါပေမဲ့အဓိကရေရွယ်ချက်ကလူတိုင်းပါဝင်ခွင့်ရအောင်အထူးသဖြင့်ဒီဘာသာရေးနဲ့ဒီကမ္ဘာကြီးနဲ့အဆက်အသွယ်ပြတ်နေတဲ့အာရဗ်ကမ္ဘာကြီးမှာဒီအခွင့်ရေးပေးတာအဲ့ဒီချိန်မှာအာရကဘာမှာလေကာတာနိုင်ငံကလုပ်တဲ့အတွက်တခြားအာရနိုင်ငံတွေကကာတာကိုအကြီးအကျယ်ဝေဖန်ခဲ့တာဒီဝေဖန်နေတာတွေအများကြီးပဲအထူးသဖြင့်ဘာသာရေးတစ်ဖက်ရောက်တဲ့လူတွေကကာတာနိုင်ငံကိုဒါမျိုးလုပ်ရမလားဒီညာတို့ကသူတို့အဖွင့်ကြီးကစားရမလားအများကြီးသူတို့အတိုက်ခိုက်နေတယ်ကာတာနိုင်ငံဟာနှစ်ဖက်လုံးရတိုက်ခိုက်မှုကိုခံရတာတခြားကမ္ဘာဒီမိုကရေစီနိုင်ငံတွေအများကြီးတိုက်ခိုက်မှုခံရတယ်လို့သူရဲ့ local ဘာသာရေးအဖွဲ့အစည်းများရဲ့တိုက်ခိုက်မှုကိုလည်းအကြီးအကျယ်ခံရကြာနေဒီပွဲကြီးကိုအငင်းပွားဆိုရနဲ့ဒီပွဲကြီးကိုမနေ့ကကျင်းပပေးလိုက်ရတာအဲ့တော့ကျွန်တော်တို့ကအားကစားကိုအားကစားလို့ပဲမြင်ဖို့လိုအပ်တာအဲ့တော့ဘာသာတရားတစ်ခုအနေနဲ့ဘာသာတရားကိုဖက်ပြပြောဆိုတာကဘာမှမထူဆန်းဘူးဆော်ဒီမှာမက္ကာမဒီနာမှာနေနေတာပဲအဲ့တော့ဒါကအရေးကြီးတာမဟုတ်ဘူးကျွန်တော်တို့အခုကျွန်တော်တို့ဒီနိုင်ငံရေးစကားနဲ့ပြောရင်လူခွင့်ရေးကိစ္စကိုပြောနေတာအရက်နိုင်ငံများရဲ့ဖိနှိပ်မှုကိုမိမောင်းထိုးပြနေတာ
အဲ့ဒီသူတို့ပြောနေတဲ့နောက်ပိုင်းမှာရည်ရွယ်ချက်တွေအများကြီးပါတယ်ပြောချင်တာကအာရကဘာမှာရှိတဲ့လူသားတွေလူခွင့်ရေးအပြည့်အဝအနေဒီအာဏာရှင်တွေရဲ့ဖိနှိပ်မှုလက်အောက်ကနေလွတ်မြောက်ဖို့အတွက်ပြောနေတာအဲ့တော့ကိုယ်အတွက်ပြောလို့ပြောနေမှမသိပဲဒီဘာသာရေးနဲ့ပြောနေတာဟာတွေကိုပဲပုံကြီးချဲ့နေရင်အဲ့ဒါဒီလူရင်းပြောက်သွားမယ်ဒါကိုကျွန်တော်ပြောချင်တာဒါကြောင့်မနေ့ကဒီအခမ်းအနားကြီးမှာကျွန်တော်ဘာသာရေးနဲ့ပတ်သက်တဲ့အခမ်းအနားပုံစံလောက်တာဘယ်သူမှအဲ့ဒါကိုအပြစ်မပြောဘူးအဓိကပြောနေတာကလူခွင့်ရေးကိုပြောနေတာအဓိကပြောနေတာကကာတာနိုင်ငံလို့ဒီအာရကဘာမှာလူတွေကိုဖိနှိပ်ထားတဲ့ဖိနှိပ်မှုကိုထောက်ပြနေတာအဲ့လိုဖိနှိပ်မှုကိုထောက်ပြဖို့အတွက်သူတို့အဆဆွဲထုတ်တာအဲ့ဒီအဆဆွဲထုတ်မှုကလည်းဘာနဲ့တော့ဆွဲထုတ်လို့ရလဲဆိုတော့အလုံသမားတွေကိုလူခွင့်ရေးချိုးပေါက်တာနဲ့အဆဆွဲထုတ်တာအခုလို ABGT တွေကိုအဆအမှန်ကဒါကသူတို့ကဒီအဆဆွဲထုတ်တာပဲတကယ်ရည်ရွယ်ချက်သူတို့ပြောနေတာကအာရတကဘာလုံးကိုကဘာကိုမြင်းမောင်းထုတ်ပြနေတာပြောချင်တာကအရကဘာမှာရှိတဲ့လူသားတွေရဲ့အပိနေခံရမှုတွေသူတို့ရဲ့ဒီ we are the government ဆိုတဲ့အုပ်ချုပ်ခွင့်တွေဆုံးရှုံးနေတာကိုကဘာကိုအားကစားသမားတွေနဲ့အားကစားအသင်းတွေကမီဒီယာတွေကမိမောင်းထုတ်ပြနေတာဒါဘာသာရေးတိုက်ပွဲမဟုတ်ဘူးဘာသာရေးကိုဥဆောင်ပြီးပြောနေတာမဟုတ်ဘူးအဲ့ဒါကိုကျွန်တော်တို့အားလုံးရှင်းရှင်းလင်းလင်းနားထောင်ဖို့လိုတယ်ကိုယ့်ဘာသာကိုဒီလိုကမ္ဘာအခမ်းအနားမှာလို့တော့ဝန်တာရတာတတ်သက်ကျွန်တော်တို့ဘာသာတရားလုံးနေတာမဟုတ်ဘူးဘာသာရေးလုံနေတာလည်းမဟုတ်ဘူးအားကစားလုံနေတာပြီးတော့အဓိကပြောနေတာကအားကစားနဲ့နိုင်ငံရေးမပတ်သက်ဘူးပြောတာမှန်တယ်ဒါပေမဲ့အခုကနိုင်ငံရေးပါတယ်ကမ္ဘာကြီးမှာနိုင်ငံရေးမပါဘူးဆိုတာမရှိတော့ဘာဖြစ်လို့နိုင်ငံရေးမပါဘူးလူတွေရဲ့အရေးအာများအားလုံးဒီနိုင်ငံရေးပဲဖီဘာကလည်းဒီရွေးချက်နဲ့ကိုဒီဥစ္စာကိုလက်ပေးလဲယူပဲပြောဒီဥစ္စာကိုပေးလို့လိုက်တာဘာဖြစ်လို့လဲပုံမှန်နေထားဆိုရင်ကာတာဒီကမ္ဘာဗလာကနိုင်တဲ့အစ်စ်တန်းမရှိဘူးလေမရှိတဲ့နိုင်ငံကိုပေးစရာအကြောင်းကြီးဒါပေမဲ့အာရကဘာမှာလေကန်လန်းတဲ့နိုင်ငံကလေကာတာကကန်လန်းနေပတ်စံလဲတက်နိုင်နေပြီးတော့အာရကဘာမှာလေအတိုးတက်ဆုံးနဲ့အတိုးတက်တဲ့အမြင်အရှိဆုံးနိုင်ငံဖြစ်နေလေဒီအချက်လက်တွေကိုအရဒါကယူလိုက်တာအခုဒီကာတာရဲ့လှုပ်ဆောင်မှုကအာရမှာရှိတဲ့ပြည်သူနော်ကျွန်တော်အာရရဲ့ဘာသာတရားကိုကျွန်တော်တခွန်းမပြောဘူးအာရရဲ့အုပ်ချုပ်သူစော်ဝါးတွေအကြောင်းတခွန်းမပြောအာရမှာရှိတဲ့ပြည်သူတွေရဲ့လွတ်မြောက်မှုတွေအတွက်အများကြီးအထောက်အကူပေးလိမ့်မယ်။ဒါကိုမိမောင်းထုတ်ပြနေတာ။အချိန်တစ်ခုခုသွားနေတာ။အဲ့ဒါကိုကျွန်တော်တို့ကအလွန်အမတန်ကျင်းမြောင်းသောဘာသာရေးအတွေးခေါ်များနဲ့အလွန်အမတန်ကျင်းမြောင်းတဲ့အရာတွေနဲ့မပြောနေကြပါနဲ့။အဓိကရည်ရွယ်ချက်ကဒါကိုပြောနေတာမဟုတ်ဘူး။ဒါပေမဲ့အားကစားသည်အားကစားဖြစ်တယ်။အားကစားဖြစ်တဲ့အတွက်ဒီဘလုံးပွဲကိုတော့ဒါသူတို့ဒီဖီဘာကကြီးပါအကြီးမှုချင်းပြတာကာတာကအင်ရှင်အနေနဲ့ကွင်းပေးတာပဲရှိတယ်အဲ့တော့ကျန်တာကဖီဘာရဲ့စီမင်းစည်းကမ်းများအတိုင်းပဲဘောလုံးပွဲကိုဆက်ကမ်းပါအင်ရှင်ကကြီးမားကွင်းပေးတာဖြစ်တဲ့အတွက်ဒါအင်ရှင်ကိုအခွင့်ရေးပေးတာအဲ့ဒီအင်ရှင်ကလည်းသူ့မှာရှိတဲ့အခက်ခဲကြာကာတာနိုင်ငံဆိုတာနှစ်ဖက်လုံးကတိုက်ခိုက်နေတာသူ့ရဲ့ဘာသာရေးအတိုင်းဝိုင်းတွေကသူ့ရဲ့အာရက်သားတွေကလည်းတိုက်ခိုက်တာတမျိုးပေးလို့လို့အခုလို့အနောက်နိုင်ငံသားတွေလာပြီးသူ့နိုင်ငံမှာဘူးယူတောင်းကြတာကိုသူတို့ရင်ချင်းမှုကခွင့်မပြုနိုင်ဘူးဒီဘက်ကကြတဲ့လူတွေနှစ်ခုကြားထဲမှာညှက်ပြီးအဲ့ဒါကဘာမှာသဟဇာတာဖြစ်အောင်နေမဲ့ရည်ရွယ်ချက်ပဲကဘာကြီးဟာပြည်သူတွေကိုကြည်တာအစိုးရတွေကိုကြည်တာမဟုတ်ဘူးအဲ့တော့ကျွန်တော်တို့လည်းဒီလူခွင့်ရေးကိုတောင်းဆိုနေတာကျွန်တော်တို့လည်းကျွန်တော်တို့ရဲ့ကိုယ်ပိုင်အုပ်ချုပ်ရေးကိုတောင်းဆိုနေတာဒါပေမဲ့ကျွန်တော်တို့တောင်းဆိုနေတဲ့လူခွင့်ရေးတွေကျွန်တော်တို့တောင်းဆိုနေတဲ့ကိုယ်ပိုင်အုပ်ချုပ်ခွင့်တွေဟာဘာသာတရားနဲ့မဆိုင်ဘူးဗုဒ္ဓဘာသာနဲ့မဆိုင်ဘူးအစ္စလာမ်နဲ့မဆိုင်ဘူးဟိန္ဒူနဲ့မဆိုင်ဘူးခရစ်ယာန်နဲ့မဆိုင်ဘူးဒါကိုကျွန်တော်တို့ကွဲကွဲပြားပြားမြင်ဖို့လိုတယ်ကျွန်တော်တို့တည်ဆောက်ခြင်းတဲ့ဒီမိုကရေစီစနစ်ကျွန်တော်တို့တည်ဆောက်ခြင်းတဲ့ဖက်ဒရယ်ဒီမိုကရေစီစနစ်ဒီဘာသာတရားကိုအခြေခံတာမဟုတ်ဘူးအဲ့ဒါကိုကျွန်တော်တို့ကွဲကွဲပြားပြားကျွန်တော်တို့မြင်ဖို့လိုအပ်တယ်ဘာသာတရားကတည်တယ်မှာဒါလူတွေရဲ့လွတ်လပ်စွာယုံကြည်ခွင့်တွေကိုးကွယ်ခွင့်တွေကိုယ့်ရဲ့ဒါတကူကြီးကိစ္စပါလူဖွဲ့စည်းတစ်ခုကိုတည်ဆောက်တဲ့နေရာမှာလူတွေရဲ့အခြေခံအခွင့်အရေးတွေကိုဥဆောင်တာအဓိကကပါလူတွေရဲ့အုတ်ချွခွင့်ကိုကျွန်တော်တို့ကဥဆောင်တာအဲ့ဒီဘာသာတရားတွေကိုဖန်ပြပြီးအာဏာရှင်တွေလှုပ်ရှားနေတာအာဏာရှင်တွေအသက်ဆက်နေတာလူတိုင်းသိပါတယ်အရကဘာမှာလဲဒီဘာသာတရားကိုဖန်ပြပြီးအဲ့ဒီအာဏာရှင်စော်ဘွားတွေဘယင်းတွေဘယ်လိုလုပ်နေတယ်ဘယ်လိုနေထိုင်နေလဲဆိုတာအရွတ်နိုင်ငံမှာသွားရောက်အခြေချနေထိုင်တဲ့လူတွေမနေနိုင်လို့ဥရောပကိုဥအင်္ဂလန်ကိုလှိနေနေတိုင်းထွက်ပြေးနေတာပြောချင်တာကဟိုဘာသာတရားကိုပင်းပြီးတော့ပြောနေကြတဲ့သူများကိုကျွန်တော်ကထောက်ပြချင်တာအဲ့ဒီအရက်ကဘာမှာနေထိုင်နေတဲ့တာမန်နိုင်ငံသူနိုင်ငံသားများဟာ
ဦးကျွန်တော်တို့မြန်မာနိုင်ငံမှာနေထိုင်နေသောတမန်နိုင်ငံသူနိုင်ငံသားများကဲလို့ပဲလွတ်လွမြောက်မှုကိုလိုချင်နေတာအခွင့်အရေးကိုလိုချင်နေတာသူတို့ပြောင်းလဲလို့မရတဲ့အတွက်ကမ္ဘာတစ်ကမ္ဘာလုံးကိုထွက်ပြေးနေကြတာပြောချင်တာကမြင်အောင်ကြည့်ပါအဲ့ဒီနိုင်ငံတွေမှာအားလုံးဒီ immigrant တွေအများကြီးရှိတယ်ရွှေ့ပြောင်းလို့သမားတွေဘလို့အခွင့်အရေးဆိုပါဦးကျွန်တော်တို့မြန်မာနိုင်ငံကရွှေ့ပြောင်းလို့သမားတွေပဲအခုအဲ့ဒီအာရကဘာမှာရောက်သွားပြီးတော့ဒီအိမ်ပေါ်အမျိုးသမီးတွေထင်ပါတယ်ဟိုတလောကပဲပြဿနာတွေအကြီးကြီးတက်နေတာမြင်အောင်ခွဲခြားပြီးကြည့်ပါအဲ့တော့ကျွန်တော်တို့ဒီကျွန်တော်တို့ရဲ့သူဦးချင်းရဲ့စနစ်ကိုပြောတာအဲ့ဒီအာရကဘာမှာအဲ့ဒီကာတာမှာရှိတဲ့လူပဲဖြစ်ဖြစ်ဇော်ဒီမှာရှိတဲ့လူပဲဖြစ်ဖြစ်အီရက်အီရန်ဘယ်နိုင်ငံမှာရှိတဲ့လူတွေဘလောက်ထိအဖိနှိပ်ခံနေရတယ်ဘလောက်ကျွန်တော်တို့တဲ့ဒန်းတူကျွန်တော်တို့ရဲ့ဆိုးတဲ့ဘဝတွေကိုသူတို့လည်းအတူတူခံစားနေရတာသူတို့ချမ်းသာနေတယ်ဆိုတာပြည်သူတွေချမ်းသာတာအ ਨੇ စုပါအများစုဒီအရက်စော်ဝါးကြီးတွေချမ်းသာနေကြတာအေးဘယင်မိသားစုတွေခရိုနီခိုပြားတွေချမ်းသာနေတာအဲ့ဒီထဲမှာမှတချို့နိုင်ငံကလူရည်နေတဲ့ခါကျတော့ immigrant တွေကိုဒီရွှေ့ပြောင်းလို့သမားတွေနဲ့တိုင်းပြည်ကိုတိဆောက်ထားတာအဲ့ဒီရွှေ့ပြောင်းသမားတွေကိုနိုင်ငံသားပေးဖို့ဆိုတာစိတ်ကူးတဲ့တော့မရှိဘူးအများရန်နေထိုင်ခွင့်ပေးဖို့တော့စိတ်ကူးတဲ့မရှိကြဘူးအဲ့ဒါကိုသူတို့က golden visa လို့ခေါ်တယ်ဒူဘိုင်းနိုင်ငံမှာဆိုရင်အဲ့ဒီ golden visa ပါပီအာပေါ့အမေရိကန်နေထိုင်ခွင့် green card ရဖို့ဆိုတာ golden visa လို့ခေါ်တယ်အလွန်အမတန်ထူးခြားတဲ့လူတွေပဲရတယ်လူတိုင်းကိုမပေးဘူးအများကြီးလူခွင့်ရချို့ပေါ့အဲ့နိုင်ငံမှာသွားရောက်အလုံးလုံးနေတဲ့လူတွေအလုံးရဲ့အနေအထားကိုမေးကြည့်ပါဘလောက်လူခွင့်ရချို့ပေါက်ခံနေရတယ်ဘလောက်အလုံးရှင်တွေကမတရားလုပ်နေတယ်အဲ့ဒီမှာကာကွယ်ထားတဲ့ဥပဒေတွေမရှိဘူးနော်ပြီးတော့အဲ့ဒီဒီကာတာနိုင်ငံအဲ့ဒီဒူဘိုင်းနိုင်ငံရဲ့ဒီdetention center လို့ခေါ်တာပေါ့ပြန်ပို့ပဲ immigration center မှာလူတွေအမြောက်များအလုပ်ရှင်တွေကပြင်းနေမှုထွက်ပြေးလာတဲ့အခါမှာပြန်လည်းမပို့ပေးနဲ့အချုပ်ထဲမှာ5 6လတစ်နှစ်ဖမ်းချုပ်ထားတာတွေအများကြီးမှအများကြီးဖြစ်နေတာအဲ့ဒီအချက်ကိုကဘာကြီးကအထူးသဖြင့်အားကစားသမားတွေကမိမောင်းထုတ်ပြချင်တာအဲ့ဒါကိုအစဆွဲထုတ်တာအဲ့တော့ကျန်တဲ့ဟာတွေကိုအစဆွဲထုတ်တာမဟုတ်ဘူးအဲ့တော့ကာတာအစိုးရဟာဘေးကျန်နေတဲ့ဘဝနဲ့အခုလိုအောင်အောင်မြင်မြင်ကျင်းပပြီးနိုင်သွားတာသူ့ရဲ့ယဉ်ကျေးမှုတွေသူ့ရဲ့ဘာသာတရားတွေသူ့ရဲ့အလှပတွေအားလုံးကိုဖော်ကျူးပေးလိုက်တာကိုကျွန်တော်တို့အားလုံးကဝမ်းမြောက်စွာကြိုဆိုရမှာ။ကျန်တဲ့ကိစ္စကတော့နိုင်ငံရေးနဲ့ဆိုင်တယ်။အာကစားတဲ့နိုင်ငံရေးမသက်ဆိုင်ဘူးပြောဘလောက်ပဲပြောပြောကဘာကြီးမှသက်ဆိုင်နေပြီ။နောက်တစ်ခုနိုင်ငံတနိုင်ငံရဲ့စီမင်းဥပဒေကိုလေးကိုလေးစားရမှာ။အသင့်နိုင်ငံမှာဒီဘလို့ပဲနေနေသူများနိုင်ငံရောက်ရင်သူများဥပဒေကိုလေးစားလိုက်နာမှာမကြိုက်ရင်ငကူတွေကမတော်နဲ့ပဲအဲ့တော့အဲ့ဒါမျိုးပုံစံနဲ့ဒီဖီဘာကမ္ဘာဖလားပွဲကြီးကိုခရက်ဒစ်စင်တွေအပြစ်တင်မှုတွေဖြစ်တယ်ဒါပေမဲ့အဲ့ဒီအပြစ်တင်မှုတွေအားလုံးဟာမနေ့ကအောင်မြင်မြင်နဲ့ဒီဖွင့်ပွဲခန္ဓာကြီးကိုကျင်းပပြီးသွားတယ်ဘာကြောက်လဲဘာကြောက်လဲဖွင့်ပွဲခန္ဓာကြီးကိုသူကပတ်စံနဲ့ကမ္ဘာကျော်တွေကိုဖိတ်ပြီးတော့သူကလုပ်ဖို့လုပ်တယ်အဲ့ဒီကမ္ဘာကျော်တွေကလည်းမလာရဲဘူးသူကထော်လာသဖန်ပေးမယ်ဆိုပါစို့ဒါမဲ့ तू နောက်ခံမှာရှိတဲ့ तू ဖန်တွေကသူ့ကိုစိတ်ညူညင်သွားရင် तू ဆုံးရှုံးမှာဒေါ်လာ10,000ဖြစ်သွားတယ်။ဒါကြောင့်ကာတာကပေးမဲ့ဒေါ်လာ10,000ကိုညင်းပြီးတော့ဖွင့်ပွဲခန္ဓာကိုအစိုးရတော်တော်များမလာရဘူး။ဘာဖြစ်လို့လဲ။သူတို့ရက်တည်နေတဲ့လူအခွင့်ရေးဆိုတဲ့ဟာနဲ့သွားလာ။အဲ့ဒါကလည်းဘသူတွေ့လုံနေတာလဲ။ကာတာပြည်သူတွေ့လုံနေတာလေ။အဲ့တော့မြန်မာနိုင်ငံမှာဖွင့်ပွဲလုပ်ပြီးတော့မြန်မာနိုင်ငံမှာအခုစစ်ကောင်စီကဖွင့်ပွဲအကြီးအကျယ်လုပ်နေစုပါစုအာကစားပွဲတခုကိုဒါဆိုရင်ကဘာကျော်တွေဖိတ်တဲ့ချိန်မှာကဘာကျော်တွေကမြန်မာနိုင်ငံမှာရှိတဲ့လူခွင့်ရေးကျွန်တော်တို့ချုပ်ပေါက်နေလူခွင့်ရေးချုပ်ပေါက်တွေကိုဆန္ဒပြနေနေမလာတာကိုကျွန်တော်တို့ပြည်သူတွေထောက်ခံတယ်လို့ပဲဒီအားကိုမြေပေါင်းထုတ်ပြခြင်းလားအစ္စလာမ်နိုင်ငံမို့လို့မလာတာမဟုတ်ဘူးဘာသာတရားနဲ့နိုင်ငံရေးနဲ့အခွင့်အရေးတွေကိုရှင်းရှင်းလင်းလင်းကျွန်တော်တို့ခွဲခြားမြင်ဖို့လိုတယ်အဓိကသူတို့တွေဆန္ဒပြတပိတ်မှောင့်တာကတားနိုင်ငံရဲ့လူခွင့်ရေးချိုးဖောက်မှုကိုမိမောက်ထုတ်ပြတာပို့ပြီးတော့ထက်စင်ပြီးပြောရင်အာရက်ကဘာရဲ့လူခွင့်ရေးချိုးဖောက်မှုတွေကိုမိမောက်ထုတ်ပြတာဒါကြောင့်အဲ့ဒီကနေတော့အခု Freeman ပေါ့မနေ့ကဒီကလေးနဲ့စကားပြောထားတဲ့ Hollywood မင်းသားတော်သူ့ရဲ့ fan တွေကသူ့ကိုအကြီးကျယ်စိတ်ဆိုးနေပြီပြောချင်တာကဒီလူခွင့်ရေးနဲ့ဟောပြောနေတဲ့အချိန်မှာသူကဒီဥစ္စာကိုကတားကိုကူညီလို့ပြောသွားလိုက်ပြီမြဲသူ့ရဲ့ fan တွေကအဲ့ဒါကိုလက်မခံဘူးဆိုရင် तू နောက်ထပ်ရမယ်ကြုံညာပေါ့ तू ဖန်မရှိတော့ရင်အိမ်ဖန်ရမယ်နောက်ကြုံညာတွေအားလုံးတွေဒေါ်လာ100,000ဒေါ်လာ100,000 तू ဆုံးရှုံးသွားနိုင်လေအဲ့ဒါကြောင့်မလာရဲတော့တာအဲ့ဒါမျိုးနဲ့ဖန်တွေကဒီမိုကရေစီကိုဖိအားပေးတာအဲ့ဒါ soft power ပဲ soft power နဲ့အာဏာရှင်တွေကိုတစ်ကမ္ဘာလုံးကလူမျိုးစုံကဖိအားပေးနေတာအခုကိစ္စဟာ
ဘာသာရေးတိုက်နေတာမဟုတ်ဘူးလူခွင့်ရေးကိစ္စနိုင်ငံရေးတိုက်နေတာနိုင်ငံရေးနဲ့ပြောရမယ်ဆိုရင်လူတွေရဲ့ social ကိုတိုက်နေတာဒါကြောင့်ဖွင့်ပွဲမလုပ်ခင်တရက်နှစ်ရက်အထိဘသူမလာဘူးငားမလာဘူးအကုန်လုံးအတိကျကမောက်ကမာတွေဖြစ်နေတာပြောချင်တာကကာတာနိုင်ငံတနိုင်ငံတွေကိုမိမောင်းထိုးပြီးပြောပြနေတာမဟုတ်ဘူးအရတ်တကဘာလုံးကိုမိမောင်းထိုးပြနေတာကျွန်တော်တို့ကဘာပေါ်မှာ autocracy နဲ့ democracy ပြိုင်ပွဲဖြစ်နေတဲ့အချိန်မှာအရတ်ကဘာဟာ autocracy နိုင်ငံဒါကိုကျွန်တော်တို့မမေ့ဖို့လိုတယ်ကိုယ့်ဘာသာတရားထွန်းကားတာနဲ့ကိုယ့်ဘာသာတရားနဲ့ဗတ်လိုက်ပြီးပြောနေတဲ့က democracy ကိုလိုချင်တာလားဘာသာတရားကိုလိုချင်တာလားကျွန်တော်တို့ရှင်းရှင်းလင်းလင်းပြောဖို့လိုအပ်တယ်မှန်နေလူတိုင်းလူတိုင်းဒီကိုယ့်ရဲ့ဘာသာသာသနာရဲ့အစုံအမတွေကိုချစ်ခင်လေးစားကြတာမှန်တယ်။ဥသွားနေတာကဘာသာရေးမဟုတ်ဘူး။ဘာသာရေးဘာသာတရားတွေရှိတာကိုလက်ခံထားပြီးသား။ဥသွားနေတာဒီလူအခွင့်အရေးနဲ့လူတွေရဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ဆိုတာဒါပဲ။အဲ့ဒီကာကိုယ်ပိုင်ပြဋ္ဌာန်းခွင့်ကိုအဲ့ဒီအရကဘာမှာဘလုံမမဖြစ်နိုင်ဘူး။ဘလုံမကိုမဖြစ်နိုင်သေးဘူး။အဲ့ဒါကကမ္ဘာတိုက်ကြီးတွေအားလုံးထဲမှာအဲ့ဒီ geopolitics လို့ခေါ်တဲ့ဒီအရကဘာကဒီဒီမိုကရေစီတိုက်ပွဲကြီးမှာကဘာကြီးရဲ့ဒီမိုကရေစီလှုပ်ရှားမှုမှာကြံကိုကြံခဲ့တော့မှာကြံကိုကြံခဲ့တော့မှာအဲ့တော့အဲ့ဒါကိုမိမောင်းထိုးပြနေတာဖီဘာကလည်းဒီရွေချက်နဲ့ပဲဒါကိုလုပ်ပေးလိုက်တာအခုလိုအငင်းပွားမှုတွေအများကြီးဖြစ်နေခဲ့တာအဲ့တော့ကျွန်တော်တို့နိုင်ငံမှာအခုကျွန်တော်တို့နိုင်ငံပဲကြီးကျွန်တော်တို့ရဲ့ຫນွေဥတော်လိုင်းရေးကြီးဖြစ်နေတာကျွန်တော်တို့အဓိကကျွန်တော်တို့ကိုထောက်ခံတဲ့ကဘာအကစားပွဲတွေကမ္ဘာကောင်းဆောင်တွေကိုလူလာနေတာပဲမဟုတ်ဘူးလားအခုကအစိုးရတွေကပြောတာမဟုတ်ဘူးအစိုးရတွေကအတန်ပိတ်နေတာအမေရိကန်အစိုးရအတန်တော့မထွက်ဘူး UK အစိုးရအတန်တော့မထွက်ဘူးပြည်သူကပြောနေတာကမ္ဘာပေါ်မှာပြည်သူကပြောတဲ့ထောက်ခံတဲ့ပြည်သူကထောက်ခံတဲ့တော်လိုင်းကြီးကအောင်မြင်တာအဲ့လိုပဲကျွန်တော်တို့ဆိုရင်ဒီလိုမျိုးထောက်ခံမှုရဖို့အတွက်ကြိုးစားနေတာအခုဒီမရသေးဘူးကမ္ဘာအကစားကသမားတွေကမ္ဘာမှာရှိတဲ့လူခွင့်ရေးအဖွဲ့အစည်းတွေကမ္ဘာမှာရှိတဲ့ထင်ပေါ်ကျော်ကြားတဲ့မင်းသားမင်းသမီးတွေကအခုဒီကျွန်တော်တို့အတွက်ဒီလိုကျွန်တော်တို့နိုင်ငံမှာဖိနှိပ်မှုတွေရဖို့အတွက်ကြိုးစားနေစေဖြစ်တယ်အနေထားချင်းမတူပါဘူးကျွန်တော်တို့လိုချင်နေတဲ့ဒီထောက်ခံမှုကိုမနေ့ကကာတာနိုင်ငံမှာရှိတဲ့ပြည်သူများအတွက်အရကဘာမှာရှိတဲ့ပြည်သူများအတွက်ကမ္ဘာမှာရှိတဲ့ထင်ပေါ်ကျော်ကြားသူတွေကသူတို့ညီသူတို့ဟန်နဲ့စာနာတွေပြပေးကြတာရက်တီပေးကြတာဒါကြောင့်ဒေါ်လာသန်းနဲ့ချီတော့ဒီဖွင့်ပွဲတစ်ခုကိုလာရင်ဒေါ်လာသန်းနဲ့ချီပေးတာကာတာအဲ့ဒီပတ်စံကိုအဆုံးရှုံးခံပြီးတော့ဗလာကြတော့တာပြောချင်တာကလူသားတွေအချင်းချင်းကဘာမှာရှိတဲ့လူသားတွေအချင်းချင်းသူတို့ရနေတဲ့အခွင့်အရေးတွေကိုတခြားလူသားတွေလည်းရပါစေတဲ့ရည်ရွယ်ချက်တွေနဲ့ဓာရီကိုတိုက်ပွဲဝင်နေတာအဲ့လိုတိုက်ပွဲဝင်နေမှုနေရာနေကဘာကြီးကတဖြည်းဖြည်းပြောင်းလဲလာတာဒါကြောင့်အလွန်အမတန်အငင်းပွားပွဲဖြစ်တဲ့ဒီကာတာနိုင်ငံရဲ့ဒီဖွင့်ပွဲအခမ်းအနားကြီးကဘယ်လိုပဲဖြစ်ဖြစ်အောင်မြင်စွာပြီးဆုံးသွားတယ်ကာတာအစိုးရကိုလည်းကျေးဇူးတင်ရမယ်ဖီဘာကိုလည်းကျေးဇူးတင်ရမယ်ကဘာလုံးပူပေါင်းပါဝင်ပေးတဲ့ကဘာကောင်းဆောင်တွေအားလုံးလည်းကျေးဇူးတင်ရမယ်ဒါပေမဲ့ပူညာပူညာဘလောက်ပဲဖြစ်ဖြစ်ရည်ရွယ်ချက်အောင်မြင်တယ်အဲ့ဒီရည်ရွယ်ချက်အောင်မြင်တာဖြစ်တဲ့အတွက်ကာတာလိုနိုင်ငံသေးသေးကကဘာအစင်တန်းပြီးဒီနိုင်ငံကြီးတစ်ခုဖြစ်အောင်ကြိုးစားတယ်ကဘာကြီးပွင့်လင်းလာတဲ့ကဘာကြီးကိုဝင်ဆန့်လာဖို့အတွက်ဒါသူတို့ရဲ့ကြိုးစားမှုတစ်ခုပဲအဲဒါကိုကျွန်တော်တို့အားလုံးကကြိုးစားရမှာပါပြောချင်တာကနိုင်ငံတနိုင်ငံရဲ့ယဉ်ကျေးမှုတွေနိုင်ငံတနိုင်ငံရဲ့အလေးအထားတွေနိုင်ငံတနိုင်ငံရဲ့တင်ဆက်ပြသပုံတွေကိုကဘာကြီးကလေးစားရမှာအင်းနိုင်ငံကိုတွားရင်အင်းနိုင်ငံဥပဒေလေးစားလာမှာအမေမေတို့မှမပြသဖို့တဲ့တခြားအခွင့်အရေးတွေတခြားအကြောင်းအရာတွေရှိမယ် BBC နဲ့ ITV ကပြောတာတော့လူခွင့်ရေးချိုးဖောက်မှုကိုမကျင့်တဲ့လို့မပြဘူးလို့ပြောတာပဲရှိတယ်ဒါပေမဲ့တို့လည်းဘာမှဖြေရှင်းချက်အကြီးကြီးမထုတ်ပါဘူးဒါတို့အခွင့်အရေးတို့လို့လောက်တာပဲအဲ့တော့ကဘာနဲ့ချီတဲ့အခမ်းအနားဖြစ်တဲ့အတွက်ကာတာနိုင်ငံကသူ့ရဲ့ဒီအလွန်အမတန်စီကံတင်ကျက်တဲ့ဒီအရရင်ကျေးမှုကနေဖောက်ထွက်လာတာပဲအဲ့ဒီဖောက်ထွက်မှုကလည်းအောင်မြင်တယ်လို့ပဲပြောရမှာပါ။ဒါကိုကျွန်တော်တို့ဝယ်ကန်ကြိုဆိုရမယ်။ကျွန်တော်တို့သွားကျင်တဲ့ဒီမိုကရေစီနိုင်ငံကြီးအာရကဘာမှာဖြစ်တာကိုလည်းကျွန်တော်တို့လည်းမြင်ကျင်တာပဲ။အဲ့တော့ကျွန်တော်တို့ဖြစ်ချင်တဲ့ We are the government ဆိုတဲ့ဟာကိုအာရပြည်သူတွေအားလုံးရတာကိုခံစားရတာကိုလည်းလိုချင်တာပဲ။အီရန်နိုင်ငံကိုမပြည်သူတွေဖိနှိပ်ခံရတယ်လို့အာရကဘာမှာရှိတဲ့ပြည်သူတွေဘလောက်ဖိနှိပ်ခံရလဲဆိုတာကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့နိုင်ငံသူနိုင်ငံသားများကကိုကျင်းစာနိုင်ပါတယ်။
ကျွန်တော်တို့ကိုယ်တိုင်အာဏာရှင်တွေဘလောက်ရက်ဆက်တယ်လဲအခုမြန်မာနိုင်ငံမှာပဲကြည့်မြန်မာနိုင်ငံရဲ့ယဉ်ကျေးမှုတွေမြန်မာနိုင်ငံကဥပမာဒီစီးပွားရေးတွေအားလုံးကိုမြန်မာနိုင်ငံမှာရှိတဲ့ခရိုနီခရိုပြများကအဲ့ဒီအာရက်ကဘာကစီးပွားရေးသမားတွေကိုခေါ်သွင်းပြီးတော့တိုက်ပွဲကိုစီးပွားရေး run ကိုကြိုးစားနေတာအဲ့ဒီကနေတော့ကမြန်မာနိုင်ငံမှာရှိတဲ့ခရိုနီခရိုပြရဲ့ငွေကြေးများအားလုံးကိုအာဏာဒီဆက်အာဏာရှင်ငွေကြေးများအားလုံးကိုဒူဘိုင်းနိုင်ငံလူနိုင်ငံရေးတစ်ဆင့်လေဘနွန်နိုင်ငံတစ်ဆင့်ငွေကြေးခေါ်ဝါချမှုနဲ့ကဘာကြီးကိုသူတို့အသက်ဆက်ဖို့ကြိုးစားနေတာကျွန်တော်တို့အားလုံးသိပြီးသားပဲပြောချင်တာကရည်ရွယ်ချက်ကကျွန်တော်တို့လိုပဲအာရဗီသူတွေကိုလွတ်မြောက်စေချင်တာကျွန်တော်တို့လိုပဲသူတို့လည်းစင်ရင်တွေ့မှုတွေမတရားအပိနေခံမှုတွေမတရားနိုင်ကျင်းမှုတွေလွတ်မြောက်စေချင်တာအဲ့ဒီရည်ရွယ်ချက်နဲ့အခုကျွန်တော်တို့ရဲ့ကဘာကျော်ပြည်သူချစ်တော်ကဘာကချစ်တော်ကဘာပြည်သူတွေကချစ်တော်အားကစားသမားတွေကသူတို့တတ်နိုင်တဲ့ဘက်ကနေတိုက်ပွဲဝင်နေပြီးနေတာအဲ့ဒါကိုကျွန်တော်တို့ကသဘောပေါက်ဖို့လိုပါတယ်ဘယ်လိုပဲဖြစ်ဖြစ်ဒီအားကစားပွဲကြီးဟာအောင်မြင်မြင်နဲ့ဖြစ်သွားတယ်အခုလည်းဒီနေ့လည်းဆက်ပြီးတော့ကျင်းပနေကြမှာပါအဲ့တော့နောက်တစ်ချက်ကျွန်တော်အဓိကပြောချင်တာကဘလုံးဘွဲလာနေပြီးထင်ပါတယ်။ဘလုံးဘွဲလာနေပြီးချင်တယ်။နောက်တစ်ချက်ကျွန်တော်အဓိကပြောချင်တာကဟုတ်ပါတယ်ကံအောင်ကံနေလောက်ပဲ။နောက်တစ်ချက်အဓိကပြောချင်တာက innovation ပါ။အဲ့တော့တီထွင်မှုတွေလုပ်ဖို့လိုအပ်တယ်။အဲ့ဒီ innovation လုပ်ဖို့အတွက် education လိုတယ်။ပညာရေးစနစ်လိုတယ်။ပြီးတော့စီးပွားရေးစနစ်ကောင်းဖို့အတွက်တက်ကြွနားလေတဲ့ပညာရှင်တွေလိုအပ်ပါတယ်။အဲ့ဒီအကြောင်းအရာတွေကိုနေ့လည်ကြမှာဆက်ပြောပါမယ်။အားလုံးမင်္ဂလာပါ။ကျေးဇူးများကြီးတင်ပါတယ်။